thì không nói nói ra mà quên. Quên là bắt. Chào cho trăm mươi giờ để giá gì đòi vậy đó. Chào cho trăm mươi giờ rồi nhá. Chào cho thua mày vậy. Lâu vậy là. Thua lại vậy đó. Lâu vậy là. Này lâu vậy là. Lâu quá mà. Lâu quá mà vậy đó. Quốc tế ta bị kẹt ra đây vậy. Chú coi, chú coi mồm mi. Chú coi. Lâu quá mà. Tên chú đấy. Lâu vậy là. Cho thấy lại vậy đó. Lâu rồi. Chào cho toàn ra đây vậy đó. จะตายเปียเนาะเจ้าจวนนมยาชีตายเปียตุ๊ดละบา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 ตุ
ပြောလေးပါလေဗျာတော့ဒီလိုလေးဘာပေးပါသူပြောပြလွှဲတယ်ဟာဝါတော့ဟုတ်ကဲ့ကျွန်တော်အားတော့မားတော့ခပူပါလေဗျာတော့ဟုတ်တယ်ဗျာကိုလာမေးဝေးကြောက်ကြောအမယောမရှိသေးဘူးဗျာတော့ကျွန်တော်ကဲ့ဗျာဖြီးလက်ကြောက်ကြောစားပြီးထိုးပါဗျာတော့ Very good. Your partner, right? Wait. Come on, right? Come on. Come on. Come on. ရီလာပါဟာပြေးပေးလာလေတော့ပေါ့ဒါမှမပေးလာလေတော့မပြောတော့ငါ့မူလာကြရတယ်ဒီပထဲဦးလာတာပေါ့နော်ဟာနေတာတပည့်ရောဗျာလို့အောင်စေးကိုနားပါတယ်ဗျာနော်အောင်စေးကိုနားပါကောင်းတယ်ဗျာကြောက်ကြောပြီးသွားပြီဗျာဒီရရကျွေးဆယ်သားလေးကောင်းတယ်ဗျာကြောက်ကြောဖိုင်းလာတယ်ဗျာနော် ဒီပါဒီလဲဆိုတော့ပါတယ်ဗျာနော်ဦးပြောင်းတက်ကလေးလုံးပါပါတယ်ဟုတ်ချိုးဖြစ်သွားပြီဗျာဖိုးလာပါဗျာနော်ကြောက်ကြောဖိုးပါဟုတ်ကဲ့ဟုတ်ကဲ့ဖိုင်လာပါဗျာနော် ก็เลยมาตลอดที่เนี่ยแล้วอ่ะไหนอ่ะอ๋อไหนอ่ะบาเปียเลยกล้องนี่ไปเอาไปตัดไหนท้องมามันจะอย่างเงี้ยมันก็แบบนี้มันก็แบบ ไฟเล่เจ้าเจ้าซ้ายไปทุ่มไปเปล่าเนาะเอาเลยกันเนาะอ้าวเอาเลยกันนะไฟวะไฟวะเปล่าเตะซ้ายไปวะ ไฟวะ
ကြည့်ပွဲလည်းအဲဒီလိုပါနောက်ပြေကိုမကြည့်ဘူးလေဝါကွိုက်ပါတယ်မဲရောက်ရှိပါရတော့ဟာပိုက်ပါဗျာဒေကမကဲပါရတော့ဒါအေးလို့ဘာမျိုးဘယ်လိုလဲဆို Wi-Fi ပါဗျာတေဝါကြောင့်ပြော5ပါဗျာနော်အားလေဟုတ်လို့ရအောင်ဟောလေဗျာကြောင့်ပြောဖမ်းထားလဲလေနော်ကြောင့်ကြောင့်ကွက်ချတာလေဝင်းဝင်းဗျာနော် Wi-Fi ပါ Wi-Fi ရောင်းကြည့်ပါဗျာတေဝါကြောင့်ပြော5ပါဗျာနော်ဟုတ်လို့ကျေပေါ်ပါတယ်ကိုဝေးနေပြန်နော်ကောင်းနေကောင်းနေဟုတ်ကဲ့ကိုတာယာမေးတော့ဒီပတ်တကတော့ပိုက်ကြောက်ကြတာပါဗျာကျွန်တော်မသိဘူးပြန်မှာတော့တော့ပါလိမ့်မယ်ပိုက်ကြောက်ကြည့်ပါကောင်းနေပြန်နော်ဒါပေမဲ့ဘာသာလေးလည်းကောင်းနေပြန်ထိုးလာလေးလည်းကောင်းနေကြောင်ကြောင်မတ်မတ်တာတိတရှိသွားပြီကတော့ကြောင်ကြောင်စစ်ကိုရောက်ရှိသွားပြီကတော့ဟုတ်တယ်ကိုရေဆိုတာလိုင်းလေးတစ်ချက်ကျသွားလို့ပါကတော့တကယ်လေးတိကျတာလာပြကြပါအဲ့ဒါကိုယူရမယ်။ဒီမှာကျောက်ကျော်သားပဲထိုးပါဗျာနော်။စစ်တူစစ်တူပါ။ကျောက်ကျော်စစ်ငတဲ့တူပါဗျာ။နောင်းနေဗျာနော်။သူစစ်ပါ။ကျောက်သားပဲဝေးတယ်ဗျာ။ငတဲ့သားပဲပြန်ရမယ်ဗျာနော်။ဝေးဝေးရတာနော်ဒီစပါလုံးမသွားရသေးရပါတော့ပေါ်ရပေါ်ရကိုရနော်တဲမတ်တမတ်ချက်တက်တက်အမီစစ်ကိုရရဆိုင်ပါဦးကိုဒါကစားကွက်တစ်ဝက်တံမိုချတာပဲကစားမှဆိုလုံးလို့လဲရနော်ကောင်းတယ်ဗျာကြောက်ကြောက်ဖမ်းတယ်လေးဝေးဝေးဝေးဟိုစစ်ပါဟိုစစ်ပါတော့ဘုံဘွေးဆိုတာအမားမခံတဲ့ဘွေးတစ်ဖက်ကဒါအမတ်တက်နေဒါတစ်ဖက်ကသားသမားအနာတောင်းပြီးတော့အဲ့ဒီတက်နေတယ်ဟိုစစ်ပါဗျာအချိန်ချတာတော့ဒါဘယ်သူမှဆိုလုပ်တဲ့ဟာတွေကောင်းပါရောဒီတွေဗျာနော်ဘူရာလေးကောင်းတယ်ဗျာနော်ကဲဝေးလေးပြက်သွားတယ်နော်စစ်ဖို့ပါစစ်ဖို့ပါဗျာနော်ဟေးဘယ်လိုပါအမလာကျောက်ကျော်ဒါပေပေါ့တယ်ဗျာရေရေကိုရောက်ရှိသွားပြီဗျာမလာကျောက်ကျော်ဒီဘွဲကတနည်းတော့ဒီဘွဲပါဟုတ်ကဲ့ပါကိုကြီးနည်းနည်းကွဲရသူကအမိုးရဲ့ကြောင်တော့အလင်းနည်းနည်းပြန်လဲတော့ကျွန်တော်နည်းနည်းမောင်းရပါတော့အဓိကမြစ်ကြည့်ပြကြပါဦးဗျာခြေသူအများကြီးတက်ပါတယ်ဘာလို့လဲ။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 ကောင်းနေပြန်တော့ဖန်ချင်းလေးတင်တက်တယ်ကန်တယ်ဗျကြောက်ကြောကောင်းနေဆက်ပါဖို့ပါအာမဟုတ်ရဟိုငသေးတော့ခေတောင်းသားကလပ်ပါဟိုဒီရာဝရောက်တော့ဥပြောင်းကလပ်မှာလာအိတ်တော့ဟုတ်ကဲ့ပါဆက်နေတော့ဘူးကောင်းနေဗျာဝေးပါလေဝေးပါလေလေးဝေးဟိုဆက်ရမှာကောင်းနေဗျအဲ့တော့ပန်လုံးတင်တက်ဗျโอเคပါလိုင်းကနနာကြာလဲလို့တော်ပြီဗျာเนาะကျွန်တော်မှာ wifi နဲ့ရှိတာလို့ wifi နဲ့လည်းပြတ်သွားလို့ပါဇူးဇူးလို့ပကိုးပါလားဟုတ်တယ်ဗျာဇူးဇူးလည်းပကိုးမှာပါเนาะနည်းနည်းဝေးတာဗျာတောင်းလဲကိုเนาะနည်းလေးပဲကောင်းပါလေငါတက်စားပြီလဲ7ဘောပါ7ဘောပါ
哎，过吧，来喽！这一道吧，喂，哎，过吧。国家都在那边，都把我的乌烧那边。高那边，
ွိုက်ဟိုပြတော့ပါတယ်ကျောပွိုက်အသေးရဖိုးပါအဲ့ဒါနည်းနည်းရည်ရတဲ့အဲ့ဒါကဒီဆိုင်ကိုရောက်ရှိသွားပြီကြတော့ပွဲလေးဖြစ်မလားဒီပကံရှေ့အောင်တဲ့ဒီဆိုင်ကိုပဲရှိတော့တယ်ဗျာဒါကြည့်မရတော့ဘူးကဲမိတာလေဗျာတော့ငသေးကန်တယ်ကောင်းတယ်ကောင်းတယ်ဗျာကောင်းတယ်ငသေးမိတာလေဝါဟေးဟိုပွိုင်မကျောင်းကျော်မိရဗျကျောင်းကျော်အေးရှိလားလက်မိတာလေအသေးအဲအဆန်းကြတာဒီမှာကောင်းပါလားလက်မိတာလေအသေးကောင်းပါဟုတ်ကဲ့ဗျာကျောင်းကျော် point ကလေးဖိုးပါဗျာနော်ကဲမိသားလေးဗျငသေးကပဲဗျနော်ကန်လေကြားလေဗျာဘုတ်ပွိုင်ပါဘုတ်ပွိုင်ပါဗျာနော်ကောင်းတယ်ဗျာစာပြေလေးချင်းလေးကိုပြုတ်ချသွားဘုတ်ပွိုင်ပါဘိုက်ပွိုင်ဖြစ်သွားပြီဗျငသေးတမတ်တက်တယ်ဗျာနော်ကြောင်ကျော်စားပြီပြန်ရပြီဗျ Wi-Fi ပါကြောင်ကျော်ဒီတလုံးထိုးလို့ကြောင်ကျော်အပီးတက်နိုင်ပြီဗျမရောက်ထွေးတော့ဒါလေးအပီးရမှာလို့အားနာပါလို့ထိုးနေဗျနော်အသေးဖားတာလေအသေးကန်တယ်ဗျတော်တယ်ဗျာအဲ့ဒါခွဲကပါတော့နော်ဖိုက်ဖိုက်မှာခွဲကတော့ကြောက်ကြမိတာလေကြောက်ရောထားလေကြောက်ရောကန်တယ်ဗျာဖိုက်ဖိုက်ပါကဲ point ဖိုက်ပါဗျာကျော်စားလေးလားကျော်ပါဘယ်ကဲမိသားလေးမိသားလေးဗျာကတဲ့ကောင်းနေလားကဲဖိုက်ပွိုင်မဖိုက်ပွိုင်မလူတွေကတော့ဟာတူတူကောင်းတယ်ဗျာမလို့ဖားပါဘူးလေးစစ်ပွိုင်ပါဗျာစစ်ပွိုင်ပါအားတို့ပြောင်းတို့ပြောင်းလို့ပါဟာစစ်ပွိုင်အရင်ကြားတယ်ကမသွင်းနဲ့ခါကြီးလက်တဲအမတ်တက်တက်တယ်ဗျာစစ်ပွိုင်ကိုရောက်ရှိသွားပြီဗျာတော့မင်းနဲ့ဒါရောက်ပြီရှေ့ရဖြစ်သွားပြီဗျာညကြားတယ်ဒါတဲ့ဒါတဲ့ကြားတယ်ဒီညောင်ကြားလို့ညောင်ကြားတယ်ဟုတ်ကဲ့လားချင်းသိချင်းဆိုတာစာပေကစားကြောက်ကြောတာပါလေဘုဘမှာတော့ငသေးတော့တက်ချင်းငသေးရတော့တက်ချင်းတာတော့ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ဗျာငါတို့ပါကြားမေးလားလေရှမ်းလေးရောကိုရှမ်းလေးပါဗျာပြည့်စည်တာဗျာကဲငသေးစာပေကြောက်ကြောပွိုင်အသေးစစ်ပါဟုတ်ရက်သမားလား10 point ပါဟုတ်တယ်ဟုတ်တယ်ဟုတ်လားကြောက်ကြောမိထားတယ်ကြောက်ကြောကဲကဲရသေးရဗျာနော်ဒီဒါတက်ထရတာလေငသက်မြောက်တာလေငသက်ကန်တယ်ဗျာနော်ကြောက်ကြော7 point ပါ7 point ပါဗျာနော်တက်တက်တယ်ဗျာ7ပါကြောက်ကြောစီတာပဲဟုတ်တယ်မတ်တူတော့ဟောပါတော့ပထမပိုင်းမှာပုံစံတော့ဒီကိုတော့မာရီယာကွဲပါရနော်ဟုတ်ကဲ့ဆောရစီရနော်ပါဗျာ8 point ဖြစ်တော့ပါတယ်8 point ကိုရောက်ရှိလာတယ်ဗျာတော့ငသေးတေးသေးနဲ့တက်လာတယ်ဗျာဘုံပြီးသက်ဆော့တဲ့ပွဲမှာကြောက်ကြောက်ပွဲထဲကိုအာရုံထားမဲ့ကြောက်ကြောက်အေးစင်းမရဘူးဗျာဘုံပွဲဝမ်းဝမ်းမှန်လားဗျာအကုန်အောက်ထိုးပဲသွားတာဗျာဘာလို့လဲဆိုတော့တစ်ဖက်ကလည်းဂုံပြန်ထင်းရတယ်လေ
ဝေးသွားပြီဗျာနော်ကြောက်ကြောသုံးပြန်လိုက်ဗျာဒီကနှလုံးပဲနှလုံးပဲဟုတ်ဒိတ်ပါဘယ်လိုစောင့်ကြည့်ရမလဲဗျာကြောက်ကြောစားပြီအဆုံးသတ်ပါပဲဒါတော့အဆုံးသတ်ပါစားပြီတခုပဲနှလုံးပဲခေါ်လာတယ်ရေသက်ချလိုက်တော့ရေသက်ချလိုက်တော့ရေသက်ချလိုက်တော့ပွဲမှာပွဲ၅ပြည့်ပွဲမှာတော့ကြောက်ကြောအနိုင်ရရှိသွားပါတယ်ဘိုးဘေးပါသူကြတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒုတိယပွဲကိုလည်းရရှိသွားရဗျာနော်ဒုတိယပွဲဖိုက်ကားဖြစ်နေတယ်ဒီအောင်